จ้าหน้าอกูจ้าหน้าเอ็กเกมเราลายอกูอยู่พี่นี่อ่ะพี่ป่าเลยจ้าหน้าเอ็กเกมเราตีลีบ่เนาะลายอกูพี่นี่เลยอกูย้ายนี่เลยเกมเราอ่ะก็ Canon EOS R15 เนี่ยจ้าหน้าย้ายนี่อ่ะพี่ป่าเลยจ้าหน้าซ้ําพี่ก็ย้ายนะพี่ป่าเลยมิงลาวาจ้าหน้าก็ดีนี่มา Canon camera ป่ะเนาะย้ายนี่อ่ะพี่ป่าเลยအရင်ဆုံးအနေနဲ့မင်္ဂလာပါလို့နှုတ်ဆက်ပါတယ်။အဲကျွန်တော်ရဲ့ဒီဗီဒီယိုကိုကျွန်တော် YouTube မှာလည်းတင်มาဖြစ်ပါတယ်။အဲ့တော့ဒီနေ့မှာတော့ဒီမှာအဲဒီမှာပေါ့နော်။ဒီအဲ GoPro အဲမောင်မင်းကြီးသားပေါ့နော်။ GoPro ပြတ်သွားတာ3လလောက်ရှိပါပြီ။ကျွန်တော်မရရဘူးပေါ့နော်။ဒီမှာတော့ဘူးလေးပါ။အဲဒီမှာပေါ့နော်။အဲ3လလောက်ရှိပြီကျွန်တော်ဗီဒီယိုမရရတာပေါ့နော်။အဲ့တော့ဒီနေ့မှာဆိုရင်ကျွန်တော်ကလာရောက်ပြီးတော့ပေါ့နော်ခြုံပူလီကျွန်တော်ကဘန်ကောက်မှာပုံမှန်ဆွေးနေတယ်ဘန်ကောက်မှာကျွန်တော်ဆက်ဆက် small ရုံးရဲ့အနောက်ဘက်မှာကျွန်တော်နေတယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်ခြုံပူလီကိုလာရောက်ပြီးတော့ဒီဘက်မှာအကူနဲ့ပေါ့နော်ဒီမှာပါပါကျွန်တော်ဒီကူပေါ့နော်အဲ့ဒီအကူနဲ့ကျွန်တော်လာတွေ့တယ်ပေါ့နော် passport လဲလာလုပ်ရင်းပေါ့နော် passport ကကျတော့ကျွန်တော်တို့ထိုင်းမှာနေတာကဟို passport မရှိရင်အဆင်မပြေဘူးလေအခုဆိုရင်ကိုဗစ်တွေပါဈေးထိုးရတယ်ကာကွယ်ဆေးတွေဆိုတော့ဒီကိုဗစ်ကာကွယ်ဆေးကိုလည်းဒါထိုးရတယ်ကိုဗစ်ကာကွယ်ဆေးထိုးတဲ့အခါမှာလည်းပဲ passport လိုအပ်တယ်မိတူပေါ့နော်လိုအပ်တယ်ဆိုတော့ကျွန်တော်ကတော့ကိုဗစ်ကာကွယ်ဆေးတစ်ခါထိုးပြီးပြီဒီလာမယ့်28ရက်ဆိုရင်ပွားထိုးရမယ်ပေါ့နော်အဲပြီးရလို့ရှိရင်လည်းပဲပေါ့နော်ကျွန်တော်ပြောချင်တာဟိုထိုင်းနိုင်ငံမှာအခုဆိုရင်ကတော့ COVID-19 ရောဂါကြီးလည်းတအားဖြစ်တာဖြစ်တဲ့တော့အခုကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေလည်းကယူဆိုင်ပါเนาะအဆက်ဆိုင်အရာဒီလိုမျိုးmask တွေเนาะဒီလိုမျိုးလေးတက်ပါเนาะဒီအရမ်းဆိုရင်ဒါဆိုရင်ကျွန်တော်တို့ဆက်ဆက် small company ကထုတ်လုပ်ထားတဲ့ mask ပေါ့เนาะကျွန်တော်တလက်စားတဲ့နေကြောညာတာ Okay အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့ဒီနေ့မှာဆိုရင်ဒီချုံပူလေးကိုလည်းကျွန်တော်လာတယ်ဒီညကတော့ကျွန်တော်ဒီမှာပဲကျွန်တော်တဲမယ်ပေါ့เนาะဒီမှာပဲတဲမယ်မနှက်ဖြန်ဆိုရင်ကတော့ဆက်ဆက် smallကုမ္ပဏီမှာအောင်မြင်မှုရရှိနေတဲ့ Blue Diamond ရထုံးနဲ့ပေါ့နော်ထိုင်းပုံငွေဆိုရင်တလောက်ဆိုရင်နှစ်သန်းနော်တသန်းကျော်တော့ပေါ့ဘလောက်နှစ်သန်းလောက်နှစ်သန်းလင်းနေပြီပေါ့နှစ်သန်းအထက်ပေါ့ရရှိတယ်အဲ့ဒီအကူနဲ့15ရက်ကိုသူတသန်းခွဲဆိုတော့တော်တော်များတယ်နော်15ရက်တသန်းခွဲဆိုတော့တကြည်ရောနှစ်သန်းလောက်ရှိမှာပေါ့ဆက်ဆက်စမောမှာပေးတယ်အဲ့တော့ပြောချင်တာတစ်ခုကတော့မနှက်ဖြန်အဲ့ဒီအကူနဲ့ပေါ့နော်အောင်မြင်မှုရရှိနေတဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်လို့လည်းပြောလို့ရတယ်ပေါ့နော်အဲတွားရောက်ပြီးတော့ကျွန်တော်တို့ဒီ project ပေါ့ video project ပြောမယ်ဆို promo လုပ်မယ်ပေါ့နော် video promo video ကိုကျွန်တော်တို့ရိုက်ကူးရေးအတွက်တကယ်ကိုကောင်းကောင်းမွန်မွန်ပေါ့နော်အဲရိုက်ကူးဖို့အတွက်ကိုဒါမနှက်ဖြန်ဆိုရင်ဒါဆွေးနွေးဖို့အတွက်ပေါ့နော်တွားရောက်မယ်အဲ့တော့ဒီညမှာတော့ကျွန်တော်ကဒီမှာတဲမယ်ပေါ့အဲဒီအကိုရဲ့အိမ်မှာတဲမယ်အဲပြီးသွားလို့ရှိရင်တော့ကျွန်တော်မနေ့ပြန်ဆွေးရတော့တွားတွေ့မယ်ပေါ့အဲ့လိုမျိုးအဲ့တော့ဒီဗီဒီယိုကြည့်နေမိတ်ဆွေများအားလုံးလည်းပြောချင်တာတော့ကျွန်တော် blocking လုပ်နေတာဖြစ်ပါတယ်เนาะကင်မရာရှေ့မှာထိုင်ပြီးတော့စကားပြောတယ်ပေါ့เนาะကင်မရာရဲ့ကင်မရာရောင်းတဲ့ဆိုင်မှာလည်းအခုရောက်ရှိနေတယ်ဆိုတော့အဓိကအနေနဲ့ကတော့ဒီမှာဆိုရင်ဟိုကျွန်တော်တို့တွေကဟိုနိုင်ငံခြားရောက်နေတဲ့မြန်မာနိုင်ငံသားဖြစ်တာဖြစ်တဲ့တော့ကျွန်တော်အထင်ပြောရရင်တော့အော်ကင်မရာလေးကောင်းကောင်းကတော့လူတိုင်းရှိတဲ့နေဆိုတော့အဲကင်မရာလေးတွေကိုလည်းကျွန်တော်ကကင်မရာရိုက်တာလည်းကျွန်တော်ကတပ်ပုံရိုက်တာလည်းဝါသနာပါတယ်တပ်ပုံဆရာတော့မဟုတ်ဘူးအဲ့တော့ကျွန်တော်ပြောချင်တာတော့ကင်မရာရှိတဲ့သူတွေဆိုရင်လည်းပဲဒါကင်မရာနဲ့ဘယ်နေရာသွားသွားဟာအမှတ်တမ်းတင်တာပဲဖြစ်ဖြစ်အဆရှိတဲ့မျိုးပေါ့နော်အလုပ်လို့ရတယ်အဲ့တော့ကင်မရာပြက်သွားတဲ့အခါနည်းနည်းခံစားရတယ်ပေါ့အဲ့တော့ဒီနေ့မှဆိုဒါလာပြင်တော့ရန်လေးဝမ်းတာတယ်နော်အပူပြီးတဲ့ဒီကိုလည်းကျေစုတင်နေကျွန်တော်ကတော့ပြောမယ်ဆိုရင်အဲနောက်ဆိုရင်ရတော့ကျွန်တော်ကင်မရာတွေလည်းဝယ်ဖို့ရှိပါတယ်အစီအစဉ်เนาะနောက်ဆိုရင်ရတော့ကင်မရာဝယ်ဖို့အစီအစဉ်ရှိတယ်ဘလို့ကင်မရာတွေဝယ်မလဲဆိုရင်ရတော့ဒီဇိုင်းမှာအများကြီးရှိတယ်စုံစုံလင်လင်ရှိပါတယ်ခင်ဗျเนาะကျွန်တော်ပြပေးမယ်ဒီမှာတခါတည်းရိုက်လက်စားနေပေါ့เนาะဘုံတူတာလည်းရစီခြင်းနေပေါ့เนาะအဲ့တော့ဒီမှာဆိုရင်ကင်မရာတွေအများကြီးရှိပါတယ်ခင်ဗျအဲဒီမှာဆိုရင် Canon ကထုတ်တဲ့ကင်မရာရှိတယ်ပြောလို့ရှိရင် Sony ကထုတ်တဲ့ကင်မရာတွေရှိတယ်မျိုးစုံပါပဲရှိပါတယ်เนาะအများကြီးပါပဲအများကြီးပါပဲဒါကတော့တီနီယာကတော့ထိုင်းနိုင်ငံမှာရှိတယ်ကင်မရာ showroom ပေါ့เนาะကင်မရာ showroom လို့လည်းပြောလို့ရတယ်ပေါ့เนาะအဲ့တော့
ဒီနေ့มาတော့ပြောမယ်ဆိုရင်အနည်းငယ်တော့လဲစိတ်လှရှားတယ်ဒါတော့ဆော့ဆော့ small size ဝိုင်းလောက်တဲ့ခါမှာဆိုရင်ဟိုပျော်ရှင်မှုလဲရတယ်မိတ်ဆွေကောင်းလဲအများကြီးရတယ်ပြောလို့ရှိရင်လဲပဲအခုလိုမျိုးအဲတောင်းလာတဲ့ခါဆိုလဲအဆင်ပြေတယ်ပေါ့နော်ဒီမှာဆိုပြီးဆုံးသွားပြီတိုင်းအခုဆိုရင်ပြီးဆုံးသွားပြီပေါ့နော်အဲကျွန်တော်တို့55ရက်စောင်းအောင်55ရက်တောင်စောင်းအောင်ဟုတ်ပါတယ်ဒါ55ရက်စောင့်မှာပါ။အော်ဟုတ်ကဲ့ဟုတ်ကဲ့။ဒီကူကတော့ထိုင်းနိုင်ငံမှာနေရလဲကြာပြီဆိုတော့သူကကျွမ်းကျင်တယ်။ပြောမယ်ဆိုရင်ပီဒီဦးပေါ့ကျွန်တော်ကနာမည်ပေးထားတယ်ပေါ့။โอเคခဏကောင်းမယ်နော်ကျွန်တော်ကတော့အခုဆိုရင်ကင်မရာတော့ပြီးသွားပြီကင်မရာပြီးသွားအဲ့အခက်တာပေါ့နော်ဒီမှာဆိုရင်45ရက်တောင်နော်ဘို45ရက်နော်45ရက်တောင်စောင့်ရမှာဖြစ်တဲ့သူကကျွန်တော်ကတော့လွမ်းနေတော့မှာပဲကျွန်တော်ကင်မရာဒါပေမဲ့3-4လုံးမှမရပြန်ပြီးတော့ကင်မရာဝယ်ခြင်းနဲ့မိတ်ဆွေများဆိုရင်လည်းဝယ်ပါနော်ကင်မရာဝယ်ပါကင်မရာဝယ်ရှိရင်တကယ်ကောင်းတယ်တကယ်ပေါ့လားဒီလိုမျိုးစကားပြောတဲ့ခါဆိုရင်လည်းလေဟိုကင်မရာနဲ့ပြောတဲ့ခါကျတော့ပို့ပြီးတော့လေဟိုဒီလိုရှိပါပြောတာမိုက်တယ်အရန်မိုက်တယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်အဲ့တော့အဓိကတော့ကျွန်တော်ပြောချင်တယ်ဟိုပတ်စံစုပါပတ်စံစုပြီးသွားလို့ရှိရင်ကင်မရာကောင်းကောင်းဝယ်ပါပြီးရင်ခရီးထွက်ပါပြီးသွားလို့ရှိရင်ချစ်သူထားပါအေးအဲ့ဒါကတော့နောက်ဆုံးမှာပေါ့နော်ဟုတ်ကဲ့ပြောချင်တာကတော့အဲစိတ်ချမ်းသာရမယ်ပေါ့နော်အဲ့လိုမျိုးကိုကောင်မလေးရှိခဲ့မယ်ဆိုရင်လည်းပဲဒါကင်မရာလေးနဲ့တွားရောက်ပြီးတော့အလှတပ်ပုံလေးဒီနေ့ခင်မှာတော့မိကလေးတွေကတော့ကြောက်မယ်ဆိုရင်တပ်ပုံအများစုရိုက်တယ်ပေါ့နော်တပ်ပုံရိုက်တော့ကိုကတပ်ပုံရိုက်တဲ့သူတယောက်ဖြစ်ခဲ့မယ်ဆိုရင်ကိုရဲ့ချစ်သူကကို့ကိုပို့ပြီးတော့ချစ်မယ်ပေါ့အဲကျွန်တော်ကတော့ပြောလို့ရတယ်